Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ညီကျူစွာလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ6ရက်မနက်ခင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီပြာနော်ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေပေါ့နော်လက်ရှိအခြေအနေကျွန်တော်တို့ကဒီတက်ရိုက်ခိုက်ရအားလုံးကပူပေါင်းဆောင်ရွက်မယ်ပြည်ရပြည်တော်ဒီပြုဝါမှုရှိမယ်ခေါင်းဆောင်တွေလည်းဒီဟာညွှန်ကြားချက်တွေအများကြီးပေးနိုင်မယ်ဆိုရင်တော့အားကျွန်တော်တို့ကပို့ပြီးတော့မှသာအောင်ပွဲတွေရလာလိမ့်မယ်လို့ကျွန်တော်ယူဆတယ်။ဘာလို့ဒီစကားပြောရလဲဆိုရင်ကျွန်တော်တို့ကအခုဝင်လာတဲ့ခရီးတွေဒီစိတ်သက်ပိုင်းဆိုင်ရာနယ်ပဲဝင်လာတာဖြစ်တယ်။အဲတော့ကျွန်တော်တို့ကဒီမှာနားလည်တဲ့လူတွေကနေစင်ပြန်ပြီးတော့မှတင်ကြပို့ချပြီးတော့မှတိုက်ခိုက်တယ်ပူပေါင်းတယ်ဒီအဖွဲစည်းတွေကလည်းအများပြားလာပါတယ်နော်။အများပြားလာတဲ့အခါမှာတစ်ဖွဲ့နဲ့တစ်ဖွဲ့ခေါင်းဆောင်တွေအားလားဟိုမင်းကဒီဖွဲ့ငါးဒီဖွဲ့မဟုတ်ပဲနဲ့ဟဲ့လားတညီတဲ့တညွတ်တဲ့ပူပေါင်းပြီးတော့မှဆောင်ရွက်ကြမယ်လို့ကျင်ဗျူဟာပိုင်းလည်းမြောက်လာတယ်လို့เออวะเนาะออมเนี่ยออมเนี่ยมุเนี่ยแหละถ้าไม่จ๋าอูลูกเว้ยจนอีซ่าเลยวะกินแล้วตื่นมัดเลยวะเนาะโอเคเอ๊ะไอ้เหล่านี้ตั้วมั้ยสิงเนาะถ้าไม่จ๋าอูลูกแล้วจนคันอยู่วะอูเราโตไต่ละเลยสัวแล้วถ้าจนสมัย3นิดลองจนลาแกบิโอเคเนาะไอ้เหล่านี้อันตรายตุ่ยจ่มกันได้บาเนาะดีดูหวาเนี่ยแหละตั้วมั้ยสรุปจริงถ้าเราอ่ะคุณน่ะบอกสรุปวะเนาะไส้แตกป้ายสัญญาเนี่ยเป็นวนไต่ได้อภิสิทธิ์ผิดเนี่ยด้วยจังไม่รู้ดิชุมาแล้วดูหวาป้ายนี่มาโลอาเฉ็ดเนี่ยสินิดูหวาเนี่ยอันตรายดิตุ่ยแกได้บาเออเออเราจนเราได้ไอ้สินิจิวาริก็เปลี่ยนพี่แล้วมาไตเมซุยนี่หญิไนพี่แล้วมาตั้วจําเลยส่วนหลัวแต่เล่นในเคยานนี่ดีกว่าเปลี่ยนพี่แล้วมายินยุ่นๆเนี่ยตั้วเลยส่วนเราเราอ่ะตัวไลน์อ่ะไม่จ๋าอูลูกเว้ยจนคันอยู่กว่าดิซะบาเลยโอเคไอ้หลูนี่ป่ะโอเคโอเคเออดีอาริคาตัดต่อเยบูจุป่ะซีอูจุบูจุทุ่มแน่นพี่กระเด3นี้แกก็ပြောได้อินเทอร์วิวมาปาได้หาเลยแทกกูก็ไงตัวอ่ะดาชูมิวเตยคุณไตจ๋าได้สิสิอยู่ตัวอ่ะပြောป่ะล่ะป่ะကျွန်တော်တို့တိတ်တော်တင်လို့မဟုတ်ဘူးလေသူတို့ဆိုတော့တော်လိုင်းဘက်ကတိတ်ပြေဝတော်နေတာမဟုတ်ဘူးပေါ့ဒါပေမဲ့ဒီဘက်ဖက်စစ်ကြမ်းဖက်တပ်ဘက်ကတော်တော်ကိုစိတ်တပ်ပိုင်းဆိုင်ရာယူယွင်းပျက်စီးနေလို့ဒီလောက်ဒီလက်နက်တွေနဲ့ drone တွေနဲ့တပ်ဖွဲ့ကြီးနဲ့စုဖွဲ့တဲ့တပ်ကိုလွန်းလင်းတူညီပါတော့တိုက်နေတာဖြစ်တယ်ပေါ့အဲ့တော့ဖက်စစ်ကြမ်းဖက်တပ်ပါသူကလက်နက်တွေ KN drone တွေနဲ့ရုရှားတို့ကတော့ထောက်ကူပေးလာတဲ့နောက်ဆုံးပေါ့နည်းပညာတချို့ရှိပြီမယ်သူတို့တပ်ဖွဲ့ဝင်တပ်ဖွဲ့တပ်သားတွေအားလုံးကစိတ်တပ်ပိုင်းဆိုင်ရာလုံးဝချိနေနေကြယုံကြည်ဖို့မရှိဘူးသူတို့တိုက်နေတဲ့တိုက်ပွဲဟာတရားတော်စစ်မဟုတ်ဘူးလို့သူတို့သိတရားတော်စစ်မဟုတ်ဘူးဆိုတော့တိရရောသူ့အသက်ကိုဒီမတရားသောစစ်တွေသူတို့မပေးကျင်ကြတော့မပေးကျင်တော့မြေပြင်မှာအခုသာဆိုရင်ကျွန်တော်ဘက်ကိုကူးပြောင်းလာတဲ့လူတွေအများကြီးမနေ့ကဆိုရင်လော်ကော်မျိုးတဲ့တိကျွန်တော်တို့ဒီသွက်ဆွဲထုတ်လာတော့ရဲဘော်တွေထွက်လာတယ်လက်နက်နဲ့တပတ်မတနည်းရောအဲ့တော့ကျွန်တော်တို့ဘက်ကတရားတော်ဆွဲထုတ်မယ်ရန်သူလက်နက်ကိုမိမိလက်နက်ဖြစ်အောင်လေတစ်ဖက်ကကျွန်တော်တို့က strategy ယူအားချထားပြီးတော့ဆွဲဆောင်စီးရုံးမှချိတ်ဆက်မယ်အတန်လွင့်မယ်အဲဒီစစ်သွေးစစ် channel တွေကနေစီကန်လန့်မယ်ထွက်လာတဲ့လူရှိရင်ကျွန်တော်တို့က risk ကိုအနည်းငယ်ကိုတတိကြီးကြီးထားပြီးတော့ကျွန်တော်ကြိုးစားခေါ်ထုတ်ရင်ပထမဆုံးလူရမယ်ကျွန်တော်တို့နိုင်ငံသားအသက်ကိုကယ်တင်ခွင့်ရသူလို့စစ်ပညာသင်ကြားပေးမှုတဲ့ဖက်စစ်ကြမ်းဖက်လက်ပါစီဖြစ်နေရတဲ့လူနိုင်ငံသားတယောက်ကိုကျွန်တော်တို့ဘက်သားဖြစ်အောင်ကျွန်တော်လူငယ်ကိုရဒုတိယလက်နက်ကျွန်တော်မြေပြင်မှာလက်နက်ရန်ရှာပါတဲ့အချိန်မှာသူတို့ဆီကလက်နက်အဲ့တော့အဒီဗီယောချမှတ်ပြီးကျွန်တော်တို့ကအခုဆိုရင်ရက်ကြီးအဆင့်တွေသူတို့ကကြေးဝါအဆင့်တွေကိုပြည်သူစစ်တို့ကာကွယ်ဖွဲ့စုဖွဲ့စည်းလာတာရှိတယ်ဒီပုံမှာလည်းကျွန်တော်တို့ကတင်းတင်းကပြွာချထုတ်ပြီးเบลูเบลูก็တော့ပဲရကြည်စစ်မှာခင်ဗျားတို့အတွင်ယူပြီးတော့ဒီဝင်ဖွဲ့စည်းလက်နက်ကိုတက်ဆင်ခွင့်ရအောင်ကြိုးစားလက်နက်တက်ဆင်ခွင့်ရပြီဆိုရင်ကျွန်တော်တို့ဘေးစင်မှာချိတ်ဆက်ပြီးတော့ခင်ဗျားတို့အတွင်ရလူနဲ့ကျွန်တော်တို့အပြင်ရလူဂျားဖြစ်နေဖက်စစ်ချမ်းပဲစကန်ကိုဘလူဖြူခွင့်ကိုကျွန်တော်သွားမယ်ဆိုအစီအမံအဲ့ဒီကိုကျွန်တော်တို့ပပနဲ့နဲ့သွားအဖက်ကလည်းတိုက်စိတ်သက်စစ်စင်ရေးလည်းကျွန်တော်တို့ကတိဆောက်အဲ့လိုမျိုးကျွန်တော်တို့သွားမယ်ဆိုရင်သို့တော့ဘူမကျုပ်ပြောသလိုပဲယူအာပိုင်းဆိုင်ရာတွေကိုဥဆောင်တဲ့လူတွေကစနစ်တကျတက်တက်နနရေးဆွဲပြီးတော့စစ်စင်စစ်နီးပညာပါမယ်လက်ရှိနောက်ဆုံးဖြစ်နေတဲ့ရန်သူဘက်ကပြိုကွဲအထွက်ချင်လာတဲ့လူတွေကိုဆွဲဆောင်စီးဦးနိုင်တဲ့ viewer လည်းပါမယ်ပြည်သူလူထုကလည်းလက်ရှိအခြေအနေမှာတော်လိုင်းတက်ကိုလာဖို့လွတ်မြောက်နေပြီးထွက်လာဖို့လည်းအခက်အခဲတွေရှိနေတဲ့အချိန်မှာအခုလိုစစ်တပ်ဘက်ကပြိုပြဲနဲ့လူစုလာတဲ့ပြည်သူနေထားပုံမှာကျွန်တော်အကောင်းဆုံးချုပ်ဖွဲ့ပြီးတော့ချိတ်ဆက်ပြီးလုပ်မယ်ဆိုရင်ရဲရဲပဲကျွန်တော်ဖက်စစ်တပ်လုံးလုံးပြိုကွဲမယ်ဆိုကျွန်တော်ယုံကြည်တယ်နော်ဒီ viewer ကိုကျွန်တော်အားလုံးမြေပြင်မှာအိုးအင်းဒနုကယန်းကျွန်တော်တို့မြေပြင်လာတဲ့ဗမာအားလုံးစုဖွဲ့ပြီးတော့ပြည်တော်စုညီညောင်သားစိတ်ထက်နဲ့ဒီပေါ်ဗျာဒီပြင်ကလူငယ်တွေကိုညီခေါင်းဆောင်ကောင်းနဲ့ညီမအနမ်းမှန်ပြပြီးတော့အတူတူစူးစမ်းသွားကြမှာဆိုရင်တော့ကျွန်တော်ညီမကြအောင်ပြင်ပါမယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ကလည်းအခုမြေပြင်မှာရောက်ရှိနေတာဖြစ်တယ်ကျွန်တော်ရောက်တယ်ဆိုတဲ့အဖွဲ့အားလုံးဒီဘက်ဟာမြေပြင်မှာတကယ်ဆွလွတ်ဆွန်စားပြည်ဆက်တိုက်ပွဲဝင်နေပြီးတော့ခက်ခဲကြမ်းတမ်းမှုပေါ်များစွာနဲ့အနမ်းမပြေစုံယူနီဖောင်းမပြေစုံခင်ရမ်းမပြေစုံဘာမှမပြေစုံတဲ့ဂျားတွေကပြေစုံတဲ့တခုတည်းသောစိတ်ဓာတ်နဲ့တိုက်ပွဲဝင်နေကြတဲ့တပ်ဖွဲ့တွေများပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြည်သူပန်ဖို့လာတဲ့အခုတည်းပို့ပြီးတော့အခုဆိုအုတ်ထုတ်ဆယ်လုံးနောက်တစ်ချိန်ဆိုရင်အုတ်ထုတ်အမြောက်အများသက်စင်ပေးနိုင်ဖို့ဒီကျွန်တော်ဒီကအုတ်ထုတ်ထုတ်တဲ့အစီအစဉ်ကြီးကျွန်တော်စနေတယ်စိတ်နေပေါင်းချုပ်တဲ့စိတ်ယုံကိုစိတ်ယုံကြီးအစီအစဉ်ဖြစ်အောင်ကျွန်တော်တိုးချဲ့ပြီးတော့တစ်ဖက်ကလည်းပဲကျွန်တော်တို့တက်မြောက်ခဲ့တဲ့စစ်ပညာတွေကိုစစ်ကောင်းဆောင်တွေနဲ့ချိတ်တွဲပြီးတော့ယူအောင်မြောက်တဲ့စီဦးစီးကော်မတီသဘော
စီဦးစီးလေ့ကျင့်ရေးအစီအမံသဘောနဲ့ကျွန်တော်တို့မြင့်တင်ဝန်ရံကူညီပေးဖို့ကျွန်တော်ကြိုးပမ်းနေပါတယ်ဆိုတဲ့အကြောင်းဒီလိုတင်ပြရင်းနဲ့စီကောင်းဆောင်နဲ့ကိုကျွန်တော်ကျေးဇူးတင်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒါကတော့ဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတော့တော့တကယ်လောက်နေတဲ့တရင်တွေကိုတွားပြီးမှကူညီနေတာဖြစ်ပါတယ်နော်ကဲနောက်ထပ်ပါတော့မနေ့ကကရပီနဲ့လွိုက်ကော်မျိုးကိုတွားတဲ့မင်းအောင်လိုင်းကိုရှော့လိုက်လို့နဲ့ပြက်ခံတဲ့တင်လေးပဲဖြစ်ပါတယ်နော်တစ်ချက်လောက်နောက်ထောက်ကြည့်အောင်နော်မျိုးကိုမင်းအောင်လိုင်းရောက်နေချိန်မှာလက်နက်ကြီးနဲ့၅ချိန်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNDF ရဲ့ဒုစစ်ဦးစီးချုပ်မာဝီကမြန်မာနောင်းကိုတီးပြူပြီးထိခိုက်ပျက်စီးမှုအသေးစိတ်ကိုတော့မသိရသေးဘူးလို့ပြောပါတယ်ဘန်ကောက်မြို့နယ်နီတဝိုက်မှာစစ်ကောင်စီတပ်နဲ့တော်လိုင်းတပ်တွေကြားတိုက်ပွဲတွေပြန်ဖြစ်နေတယ်လို့လဲ KNDF ပြန်ကြားရေးတာဝန်ရှိသူကပြောပြီးစက်တင်ဘာလ4ရက်နေ့ကနေဒီကနေ့စက်တင်ဘာလ5ရက်နေ့ထိတိုက်ပွဲတွေဖြစ်နေတာရှိတယ်လို့လည်းအတည်ပြုထားပါတယ်ဟုတ်ပါတယ်မနေ့ကလိုက်ကောမင်းအောင်လိုင်းလာသွားတယ်ဆိုတာလည်းဟုတ်ပါတယ်ကျွန်တော်တို့ပြစ်တာလည်းဟုတ်ပါတယ်ပေါ့နော်ကျွန်တော်တို့ခုဒီပြစ်ခတ်မှုကတော့တို့ရှိတဲ့နေရာတွေကိုပြစ်ခတ်တာဖြစ်တဲ့ကြောင့်လို့တော့ဒါတို့change ချမှုချုပ်ပေးနိုင်နေဆိုတော့တေချပါတယ်အဲထိခိုက်တွေအားလုံးကတော့ကျွန်တော်တို့ဟိုအသေးစိတ်တော့ကျွန်တော်တို့မသိရပါဘူးပေါ့နော်မသိရသေးဘူးပေါ့လေနော်ကျွန်တော်တို့ဖက်ကနေ၅ချက်ပြစ်ပါတယ်နော်စစ်ကောင်းဆောင်ရင်ခီးစဉ်ပြီးမှာတော့ခင်းနေပြီနယ်ကနေရာတချို့ကိုစစ်ကောင်စီလက်တက်ကဘုံကျဲတာလက်နက်ကြီးနဲ့ပြစ်ခတ်တာတွေလုပ်ခဲ့ပါတယ်စက်တင်ဘာလ9ရက်နေ့ဒီကနေ့မနက်ပိုင်းမှာလဲဒီမော့ဆိုမြို့နယ်ကနမ်မေကုံမြို့ကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်လူထိခိုက်ဒေဆုံးတာတွေရှိတယ်လို့ကနဝူးသိရပြီးအသေးစိတ်ကိုတော့မသိရသေးပါဘူးစစ်ကောင်းဆောင်မင်းအောင်လိုင်းရဲ့လိုင်းကောခီးစဉ်အတွင်းမှာဒေသကုတ်ကဲမှုစစ်ထနာချုပ်ဓကဆလိုင်းကောကစစ်တပ်အရာရှိတွေစစ်ကောင်စီကဝန်ထမ်းတွေနဲ့တွေ့ဆုံခဲ့တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်ဘန်ကောမှာတကောင်စင်းကောက်ဖို့နဲ့ရွေးကောက်ပွဲလုပ်ဖို့အတွက်လာရောက်စည်းရုံးတာဖြစ်နိုင်ကြောင်းလဲကင်းနီပြည်တက်မတော် K ရဲ့စီးရေးချုပ်ဗိုလ်မှူးကြီးပုံနိုင်ကပြောပါတယ်အဲမြော်လည်းတော့သူရောက်လာဟုတ်တယ်မမတဲ့ငါကောရှင်နေတော့နည်းနည်းပူရရှင်ရှင်နေကျွန်တော်ရောက်တယ်လေရဟိနေပါတော့လည်းလည်းကြည့်ပြတယ်တော့ပြောတယ်စီးရဲ့ချင်တော့ကိုကြီးကိုကြတော့ဖြစ်တယ်လေဟိုကြည့်ကျွန်တော်ဖြစ်တယ်နော်အဲရှင်ဆန်နဲ့ဝီလာနဲ့စီကြောရှိတယ်မမတဲ့တော့မဲ့ဒီဝီလာနဲ့ကိစ္စကအကြီးတရဆရေးကြီးတကတကဆရေးကဘောနရေးကပယ်လုံးနေဝတ်တဲ့အလိုပဲကျွန်တော်တုတ်တတ်တယ်လေအလိုပဲအာတီတီလိုရမှရှင်းနေနော်ကဲဒါကတော့မရောက်လိုက်ကေရပီနဲ့လွိုက်ကိုသွားခဲ့တဲ့တဲ့လေးပဲဖြစ်ပါနော်ရှော့ရီလိုနဲ့ရှော့ရီလိုနဲ့ပြစ်ခဲ့ပြီမြဲလေမထိမှမခဲ့ဘူးပေါ့နော်ကဲနောက်ထပ်ကျွန်တော်တို့ပေါ့နော်ဒီဘုံမရက်ကကြော်ဆိုးရဲ့တဲ့လေးချက်ကြည့်အောင်နော်ဒီနောင်ချုံမျိုးနဲ့တောင်ခမ်းတောင်ခမ်းအမြောက်တဲ့အချင်းတွေကိုတင်ကြပါအဲ့တော့မလေးကညပိုင်းကစစ်သွေးကြွားတွေကတန်ချက်ကရင်နေနဲ့တန်ချက်ကရင်နေတန်ချက်ကအမြောက်နေတယ်သူတို့တောင်ခမ်းမှာရှိတဲ့အမြောက်တက်တွေဆိုသိမ့်ပတ်ရရှိတဲ့စသဖြင့်သူတို့ဒါဝါရဖြန့်ဗီဒီယိုဖိုင်တွေတွေ့ရတယ်အဲ့တော့တိုက်ပွဲတစ်ပွဲမှာဆိုတော့ခင်ဗျာသိတယ်ကျွန်တော်တို့ဒီတက်မရိုဘက်မှာလည်းထိပြကြဆုံမှုတွေရှိတယ်စစ်သွေးကြွားတွေဘက်မှာလည်းကျွန်တော်သိတာတွေရှိတယ်စစ်သွေးကြွားတွေဘက်မှာလည်းကျွန်တော်အလုံးကြီးနဲ့ကိုပေးတယ်အဲ့တော့ခင်ဗျာစဉ်းစားကြည့်ဗျာဒီလောက်လက်နက်ကြီးနဲ့ပြစ်တာလေးနဲ့ပုံကြတာခင်ဗျာမသိကြအကြောင်းမရှိဘူးမသိကြအကြောင်းမရှိဘူးအဲ့တော့မနေ့တော့ဒီစစ်သွေးကြွားတွေကမသိမှကျွန်တော်ဒီတောင်ခမ်းမှာရှိတဲ့အမြောက်တက်အားလုံးကိုသူတို့သိမ့်ပတ်ရရှိတဲ့သဘောနဲ့သူတို့မနေ့ကဝါရဖြန့်သွားတွေ့ရတယ်ကျွန်တော်ဒီကနေ့ရသလောက်တနည်းအားဖြင့်ကျွန်တော်အဲ့မှာရှိတဲ့ကြာကျွန်တော်ချိန်လို့ရရည်လို့ကျွန်တော်ချိန်ပါတယ်တက်ဆိုင်တဲ့ပုံကိုချိန်ပါတယ်ချိန်ပါတယ်တောင်ခမ်းအမြောက်တက်ကတော့ကျွန်တော်တို့ဒါကြာဆုံးမှုမရှိသေးဘူးတိုက်ပွဲတော့ဗျာခင်ဗျားလည်းအဆင့်တက်တော့ရှိမှာပေါ့အဲ့တော့ကာကင်းနေဆုပ်လိုက်ရလည်းရှိရှိမှာပေါ့ဗျာအဲ့တော့အဲ့မှာတို့ရဲ့ဖိုင်ထဲမှာတော့ဒါတက်မော်တာအချို့ကြာတော့ရှိတယ်တိုက်ပွဲတော့ကြာတယ်ဒါကတော့ကျွန်တော်တို့ဒီတိုက်ပွဲတစ်ပွဲမှာတော့ဒါနှစ်ဖက်ကြာဆုံးမှုတွေရှိတယ်တစ်ဖက်နဲ့ပါခင်ဗျားပန်းနဲ့ပေါင်နေမှာပေါ့တော့ဗျာတစ်ဖက်နဲ့ပါခင်ဗျားရှိတဲ့သူ့မှာရှိတဲ့အားနဲ့ဒီဘက်တန်ကြော်ကလည်းဒီတက်မော်ရှိအားနဲ့တိုက်ရတာပဲဗျာတားရပါအဲ့တော့ကျွန်တော်ရှင်းအောင်ပြောမယ်တောင်ခန်းကကျွန်တော်ကြာဆုံးမှုရှိဘူးတောင်ခန်းအမြောက်တက်ကြီးတော့ကျွန်တော်ကြာဆုံးမှုမရှိဘူးတိုက်ပွဲတွေကပြင်းထန်စေဖြစ်တယ်အဲ့တော့ဒီမှာဆိုရင်လက်ရှိဒီတိုက်ပွဲမှာဆိုရင်ဒီဝါအဖွဲ့တွေအဲ့တော့ဝါအဖွဲ့တွေကလည်းဝင်ကူနေလို့သိရတယ်အဲ့တော့ဝါအဖွဲ့ဝင်ကူတယ်ပြင်းကျကိုကန့်ဖွဲ့တွေဝင်ကူတယ် TNL ဖွဲ့တွေဝင်ကူနေလို့အိတ်လေချင်းလိုက်ပါအဲ့တော့ကျွန်တော်တို့ကဒီနောက်အနာဂတ်ပြည်အောင်သမ္မတမြန်မာနိုင်ငံတော်ကြီးမှာဆိုရင်တော့ဝါရဲ့ရည်ရည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဘာလို့ဆက်ဖြစ်လာမလဲကြည့်ရမှာဖြစ်တာပါဗျာအဲ့တော့ဝါတော့တကယ်ကောင်းကင်ဖခင်ပေါ့အဲ့တော့အဲ့ဒီတကြောမှာကျွန်တော်ချဲလိုက်မြောက်ဝါပဲဗျာဝါချဲလိုက်ဗျာအဲ့တော့ဝါကိုလည်းကျွန်တော်တို့ကဘာလဲဆိုတာကျွန်တော်ဆက်ပြီးကြည့်ရမှာပါဗျာဟိုလက်ရှိတော့ဒီတရုတ်ကတော့ဒီနေဆက်ဒီဝါနဲ့ကုံတော်မှုပြုလုပ်တာနေဆက်ပေါက်တွေကိုသူတောက်လျှောက်ဒီပိတ်တာတွေလောက်လာတယ်အဲ့တော့ဘာလို့ဆက်ဖြစ်မလဲတော့ကျွန်တော်ဆက်ပြီးတော့ဒါဆက်ကြည့်ရမှာဖြစ်တာပါဗျာအဲ့ဝါရဲ့ယူရချက်ကတော့တလုံးခုမှမကောင်းဘူးဝါကတော့ဒီနိုင်ငံကြီးမှန်ချက်တော်တော်လေးကိုကြီးတယ်ဗျာအဲ့တော့ဒီနေ့မှာကျွန်တော်တို့ပြတ်ချောက်မယ်ဆိုတောင်ခမ်းအမြောက်တန်းအခြေအနေနဲ့ပတ်တနနဲ့အလင်းဝင်တဲ့အခြေအနေလေးဒီတောင်ခိုင်းအရေးမှာမနေဘူးပဲ။ဘာကြောင့်လဲသူတို့ရှေ့မှာသူတို့မြင်ခဲ့ရတာ။မြင်ခဲ့ရတော့သူတို့ပြေးလို့ရတဲ့အချိန်မှာသူတို့
ပြေးတယ်ပြေးပြီးတော့ဒီတက်ဘရိုဘက်ကိုလာပြီးတော့ဒါအလင်းဝင်နေတဲ့နေရာကြီးတွေ့ရပါတယ်အလင်းဝင်နေတယ်နော်အာသာပြတ်တယ်နော်ကျော်စိုးကတော့ဟုတ်ပြီဒါကတော့နော်တောင်ခန်းချီနေသူပြောထားတဲ့ဟာပေါ့နော်တောင်ခန်းကတော့သိပ်ပိုက်ပြီလို့ပြောတယ်ပေါ့နော်အဲ့တော့မကြခင်သတင်းတွေထွက်လာပါလိမ့်မယ်နော်အားလုံးကလည်းစောင့်မနေကြပါဘူးနော်တောင်ခန်းပြီပြီဆိုရင်တော့ပြင်ဦးနေပါနော်ကဲနောက်ထပ်ကြော်မင်းရလဲဘယ်လိုတွေပြောထားလဲဆိုတော့တစ်ချက်တော့သွားကြည့်အောင်နော်။ဘာမှပြောနေထားခဲ့ကြဘူးမဟုတ်ဘူး။ဟိုလူကဘက်ကွာကွာကွာဆိုရောက်ချောင်းတော့။ဘာပြောမှမသိဘူး။ဘာပြောမှမတော်ဘူးဖြစ်သွားတယ်ပေါ့။ဆိုတော့စီတိုင်ကိုသူရောက်သွားတယ်။စီတိုင်ကိုရောက်စီတိုင်ပြီးတော့လွိုင်ကိုရောက်သွားတယ်။လွိုင်ကိုကိုလည်းဆက်သွားတယ်။ဆိုတော့လွိုင်ကိုသွားတဲ့အချိန်မှာသူလွိုင်ကိုမှလည်းလွိုင်ကိုဇီးအားလုံးဒီအတိုင်းပဲလွိုင်ကိုဇီးကိုကြားပီရီယက်တွေဝင်ပြီးပို့ပြီးဖြည့်ဆည်းသွားတာဇီးလည်းပြီးတော့ပြကြသွား။အဲဇီးကြီးလည်းသူပြန်ပြီးတော့အဆင့်မြင့်တင်ပေးဖို့ကိစ္စတွေသွားဆင်းနေတယ်။လွိုင်ကိုမှရှိတဲ့ဒါကစားကိုသွားတယ်အဲတွားပြီးတော့ဟိုတွားပြီးတော့သူ့အနေနဲ့ဒီဒေတာတီနီအေဂျင့်ကြီးကိုဘယ်လိုပြန်လုပ်တင်နေပါ냐ဆိုတော့သူတွားပြီးလမ်းညွှန်มาကြားတယ်တခါမြို့ခံတချို့တွေအချို့ရရှိတယ်သူတွေ့တယ်တွေ့ပြီးတော့ဝိုင်ကော်မြို့ကိုသူတို့ပြန်ပြီးတော့အရင်လိုပြန်စီကားလောက်သူစူးစမ်းပြီးမယ်ဆိုတော့ကြောင့်သူပြောတယ်အဲ့လိုပဲအကြောင်းတွေပြန်ဖွင့်ပေးဖို့သူကိစ္စတွေသူပြောတယ်စသဖြင့်ပေါ့ဗျာအဲ့ဒါကြီးပြောတာတွေ့ရတယ်ဆိုတော့သူအဲ့လိုတွားတဲ့ပြင်မှာအမှအဲ့မှာရှိတဲ့ဒီဖျားစီပဲဖျားတွေပဲတွားပြီးရှက်ကိုပါ냐အားကလေးဖုန်းကြောင်းတော့သူဝင်လိုက်ပြီးလှက်ပတ်ပြီးချက်ဝင်လေဝင်လေပြီးလေပြီးတော့ပြီးလေပြီးတော့သူကလာအခုဆိုရင်တော့ကျွန်တော်ထင်တယ်နောက်တနင်္လာသုံးဖို့နောက်ဒရိုက်ကောမှသူမရှိတော့ဒီနေ့ဆိုရင်မရှိတော့ဘူးမနေ့ရက်ဒီဒရိုက်ကောမှရှိတယ်ဒီနေ့ဆိုမရှိတော့ဘူးမပြန်လာဘူးပေါ့တနင်္လာသူရောက်ပြီမနေပြီးတော့ရောက်ပြီလားဘယ်နှရောက်ပြီလဲတော့ကျွန်တော်မသိဘူးဆိုတော့ဘယ်နှရောက်ပြီလဲဆိုတော့မသိဘူးဆိုတော့တရေလည်းမကြည့်ရသေးဘူးဒါတော့ရောဗျာအဲ့တော့သူဒီစီဇိုင်တို့လွိုင်ကောတို့တွားလိုက်တယ်တွေ့အဲ့ဒီနာပတ်လေတဝိုက်မှာကျင်းလေကျဆားနေတဲ့ဒီအကျန်းဖတ်သမားဖြစ်စည်းသမားတပုံအုပ်စုကတော့ခမပြေးတာပဲခွေးကြီးတယောက်ကနားမကန်နိုင်ဆိုတော့ကျွန်တော်ဒီနေရာမှာရိုးရိုးလေးပဲပြောချင်တာခင်ဗျားတို့အားလုံးဗိုလ်ချုပ်ကြီးမတော်ခင်တခြားလို့ဒီဗိုလ်ချုပ်ကြီးမဲအောင်လိုင်းကိုဟာတတ်မဲဖြတ်မဲဘာလို့မဲညာလို့မဲဟိုလို့မဲဒီလို့မဲဟိုဆင်ဖက်မဲကြားဖက်မဲဟိုဆင်ဖက်မဲကြားဖက်မဲခေါ်စီလာဖက်မဲလို့ဘာလို့ညာပြောနေတဲ့လူကြီးအခုဗိုလ်ချုပ်ကြီးလည်းဖြတ်လဲသွားရောအမိကုတ်ကြီးပြေးတာတဲမမရှိဘူးမာဝီလည်းမတွေ့ဘူးခူတူတူလည်းမတွေ့ဘူးဘာကောင်းမှမတွေ့ဘူးကဲမာဝီတော့အမသွားရင်မှရှော့လိုက်တယ်တော့ပြင်တယ်နောက်တကယ်တော့နေမျိုးစင်တို့လည်းအဲ့နာမှာတကောင်းမှမရှိဘူးနားတော့မကန်နိုင်ဟိုကဟိုကလာလာကဲခင်ဗျားတို့ပြောတဲ့အခုလွိုင်ကော်အထိဟိုပါဟိုကသွားရပြီဟိုလူကဘယ်ကောင်ကြီးကတော့ပြပြီးပြီအဲ့တော့ခမရတို့အုပ်စုကြီးကဲနေမျိုးစင်တို့ခုရီဂျူးတို့မာဝီတို့အဲ့ကောင်ကြီးဘာလုပ်နေကြတော့ဘာလုပ်နိုင်သေးတော့ဟိုလူကလာတယ်ခမရတို့ဘာလုပ်နိုင်သေးတော့ဘာမှမလုပ်နိုင်ဘူးတော့သူဟိုလူလာတဲ့ခါမှာခမရတို့ဘာမှကိုမလုပ်နိုင်ဘူးအဲ့ကလေးကခမရတို့ရဲ့လုပ်နိုင်တဲ့အစွမ်းအစအရေးချင်းတယ်သူကမလာခင်မှာဗောနော်အိမ်သားတဝက်ကိုတော်တော်လေးကိုစစ်ကြောင်းထိုးပြီးမှရှင်းလင်းထားတာဗောနော်အဲ့တော့အရင်ကတော့မရဘူးเนาะဒါပေမဲ့လည်းသူလာတဲ့သတင်းတွေကိုဒီဘက်ကအတိအကျရရပြီးမှဒီစီးဦးစီးချုပ်မာဝေတို့ကသွားပြီးမှပေါ့เนาะပြက်ခတ်တာ၄ရှိရေပေါ့เนาะသတင်းတွေရပြီးတော့ capacity ကပေါ်သွားပြီအဲ့တော့လေပဲရှိတော့တာဘာမှမလုပ်နိုင်ဘူး loyal မျိုးကြီးကိုလည်းရအသူ့ဘောက်မထီတော့သွားနေနည်းနည်းဖင်ကောင်းကျင်တာပေါ့เนาะအမေဆိုပြီးခင်ဗျားတို့ကတိုက်ခဲ့တယ်မျိုးတဲ့မျိုးကြီးကိုခင်ဗျားတို့နှစ်လသုံးလလောက်ထိန်းထားတယ်အာမျိုးကြီးရဲ့ဘယ်လောက်ရခိုင်းလို့ငါတို့ကဘယ်လိုထိန်းထားပြီဘယ်လိုဖြစ်ကုန်ပြီအာခင်ဗျားမာဝေဆိုမဆိုင်ဝါခမန်းတွေမီဒီယာမှာဖြေတာခုရီတူဖြေတာအာရတယ်မရှိအောင်ဖြေတာကမြဖြေးတာဖြေးတာအခုတကယ်တမ်းကျတော့ဘုသူ့လက်ထက်ပြန်ရောက်သွားတယ်နိုင်ငံတော်ဆိုတဲ့လက်ထက်ပြန်ရောက်သွားတာနိုင်ငံတော်ဆိုတာကမလုပ်ရင်မလုပ်တာလုပ်ရင်တကယ်လုပ်ရင်ဖြစ်တယ်ဆင်းသွားရင်လမ်းဖြစ်တယ်နိုင်ငံတော်ကတပုံကတပုံပဲခမြနိုင်ငံတော်ကနိုင်ငံတော်ပဲတပုံကတပုံပဲခမြကလည်းကြိုက်တာပြောတီစဲအစိုးရကိုကြိုက်ကြိုက်မကြိုက်ကြိုက်နိုင်ငံတော်ကနိုင်ငံတော်ပဲနိုင်ငံတော်အစိုးရကနိုင်ငံတော်အစိုးရပဲတပုံကတပုံပဲတပုံကတပုံလိုပဲဖြစ်စည်းပဲလုပ်တယ်ကဲလာရှိုးတို့ရောက်ပိုင်းအဖွဲ့တွေကြဘယ်လိုလုပ်မလဲနော်အေးဒီရရမျိုးလေးတစ်မျိုးလောက်နဲ့သွားကြည့်နေတယ်နော်တိတ်ခါနဲ့မြို့ပေါ်နဲတာပေါ်မှာစင်းတော့မှမမှတ်မိတော့ဘူးမှာ IUG မှာတွားရင်မှာတွားကြည့်အောင်မယ်တီဆောင်ကြီးဘာမှမလုပ်နိုင်ဘယ်ဟာဘက်သူမထိန်နိုင်တကယ်တမ်းလုပ်ရဆိုရင်မရဘူးဗျအဲ့တော့ညာဆက်ကဒီဘိုးချုပ်ကြီးမြောင်းလည်းမတွားခင်တည်းကလွိုင်ကော်မှာဘယ်တော့ဒီနေနေရှင်းလေးတွေလောက်ထားတယ်လို့တော့ကျွန်တော်မသိဘူးဘိုးချုပ်ကြီးမြောင်းလည်းတော့ခြေချရဲတဲ့အထိလွိုင်ကော်ရှင်းပြီးသွားပြီဆိုတဲ့အထိဒါအောင်ကြည့်ချင်းအဖြစ်လည်းတက်မတော့နိုင်ငံတော်အစိုးရကသူတို့တကယ်ရှင်းနေတဲ့နေရာရောက်ရအောင်ပြောင်းရှင်းလေးရှိတယ်ဆိုတာကိုဒါအောင်သိတယ်အဲ့တော့ရှင်းလို့ခက်နေတဲ့နေရာကြီးကြာရမှာနည်းနည်းလေးအချိန်ယူပြီးတော့ဈေးပြင်းနေပြီးအချိန်ယူပြီးတော့လောက်ရတယ်ဆိုတော့ပေါ်သွားတယ်ဥပမာပြရှမ်းမြောက်ကြည့်ရှမ်းမြောက်တို့မရှင်းလို့မရဘူးဖြစ်တယ်ဘာလို့မရဘူးဆိုတဲ့အကြောင်းရဲ့နောက်ွယ်မှာကြီးကြီးမားမားပါဝင်ပတ်သက်မှုရှိတယ်လွိုင်ကောလိုဟာမျိုးက free burma ranger လောက်ပဲရှိတာခင်ဗျာ free burma ranger နဲ့ဟိုဟိုဘက်က ngg ကပေးစာကန်တာနည်းနည်းပါလောက်နေတော့ဟိုကဘောင်းလုံးမချဲဘူးစစ်ကြောင်းထိုးပြီးရှင်းလိုက်တယ်ခင်ဗျာလွိုင်ကောမှာအကုန်ရှင်းလာပြီပျောက်ပေါက်သွားတာပုံရှင်းလာအပျောက်ရှင်းလာပြီအကုန်လုံးဆိုတော့ရှင်းလို့ရပါတယ်ဘိုင်ကောမှာ easy ဖြစ်တယ်စီတိုင်းမှာ easy ဖြစ်တယ်ဒါပေမဲ့ရှမ်းမြောက်မှာ easy မဖြစ်ဘူးဘာလို့မဖြစ်လဲနောက်ခံ background ကဘာလဲဆိုတော့မှန်းနေရတော့ရှင်းနိုင်တဲ့နေရာတော့ပဲသူတို့ထပ်ရှင်းတာအောင်เนาะအဲ့တော့မြောက်ပိုင်းအဖွဲ့တွေဒီမြောက်ပိုင်းပြည်နယ်တွေကြတော့သူတို့မသွားရဲဘူးเนาะတကယ်တော့ခင်ဗျာ
မီးလေးထွက်နေလို့အမီးလေးပဲထိပြီးတော့သွားဆွဲရတာမိုးရောက်ဖြစ်ဖြစ်နေမှာပြောရတာပေါက်လို့လို့စမစိုးလို့ဒါလေးရှိနေတာပဲဒီနော်ပြောရတာမဟုတ်ဆိုတခါကြရင်သွားကစားကြနေကစားလို့ကောင်းတာမဟုတ်ပြောရရင်တော့ရှင်းရှင်းပြောရရင်တော့ရှမ်းမြောက်ရဲ့နောက်ွယ်မှာကကြီးကြီးမားနဲ့နဲ့ချက်ချင်းပါဝင်ပတ်သက်နေတဲ့နိုင်ငံကြီးရှိနေတယ်ဆိုတော့တော့ကျွန်တော်ကောက်ချက်ချလို့ရတယ်ဒါကြောင့်မလို့ဒီဘိုးဆုံးကြီးတို့ကထင်နိုင်ကျဲဟိုစစ်စင်ရေးကိုပြူပြူပဲရှင်းအတင်းတခါတဲ့အတကုန်တက်ရှင်းပါကြောင်းလုံးလို့မရပဲနဲ့ဖြည်းဖြည်းရှင်းရှင်းပြောရရင်တော့ခင်ဗျားတို့ကိုကျွန်တော်ကနေပြီးတော့အစိတ်ခွက်တစ်ခွက်လာပြီးတော့ညော့တောက်စီပေးခင်ဗျားတို့တောက်ပါကျွန်တော်ချီးပုံးကြီးခတ်လာပြီးတော့စားဆိုတွေးစားပါခင်ဗျားတို့အစိတ်ခွက်တစ်ခွက်လာပေးမတောက်ဘူးကန်ချပြလိုက်အဲယောဂခံနေရတယ်ခံကြကျွန်တော်အဲ့လိုဆိုအဲ့တော့ဘိုးဆုံးကြီးကိုလက်နဲ့ကြီးနဲ့ပြစ်လိုက်လို့ထိသွားလားထိသွားလားဘယ်နှထိသွားနှဖို့ထိသွားလားမျက်လုံးထိသွားလားနှာခေါင်းမျက်ခေါင်းထိသွားလားနှရွက်ထိသွားလားမစက်ထိသွားနှာခေါင်းထိသွားလားလက်ထိသွားလားခြေထောက်ထိလားဘိုက်ကိုထိလားဘယ်နှထိလားဘယ်နှထိကဲဘယ်နှထိပြောပါဦးအဲ့ဒါဘာလို့ဖြစ်နေလဲဖြေရဖြေနိုင်ကောင်ဖြေရသမောင်ကျွန်တော်ဘယ်မီဒီယာဖြေနိုင်လဲဖြေနိုင်ဖြေပါဦးကဲနော်သူ့ဘောက်မထိတော့သူကပြောရရှိနေတာပေါ့အဲ့မှာနောက်ထောက်ကြိုင်တာထိအောင်လုပ်ပေးလိုက်ရအောင်ပေါ့နော်ဟုတ်တယ်ဒါပေမဲ့အဲ့ကနေအပြင်ဘိုင်ကိုဝင်တဲ့အချိန်မှာတော့ပြောတယ်မာဝီကကြောင်းလွတ်လိုက်တာတနအီတော်မနေနိုင်ဝဲနဲ့ပြောတယ်ပြန်ပြီးတော့မှထွက်ပြေးလာတဲ့အနေအထားမျိုးပေါ့နော်ဘိုင်ကိုမျိုးပေါ်ကနေပြီးတော့မှာဆိုတော့ဒါကတော့အဲဒီရက်ပိုင်းအခင်းချင်းတွေပေါ့နော်ကျွန်တော်တို့အားလုံးအဲဒါအာယဝန္တာဖြစ်နေရတဲ့အခင်းချင်းတွေဒါပြောပြောတာပေါ့နော်ဆိုတော့အဲ့ဒီအခင်းချင်းတွေကနေကျွန်တော်တို့ဘာတွေကျွန်တော်ရနိုင်မလို့ဘာတွေထပ်ပြီးတော့မှသိနိုင်မလို့ဆိုတော့တရုတ်ကနိုင်ငံကြီးဝင်ကြီးမြန်မာနိုင်ငံကိုလာပြီးတော့မှအပြန်မှာသူပြောဆိုရင်ဒါမဲဟောင်းလန်ချန်အဲလန်ချန်ဒီနိုင်ငံကြီးဝင်ကြီးတွေတွေ့ဆုံတဲ့ပွဲမှာမြန်မာနိုင်ငံအတွက်စစ်သုံးစီးအဲစီးသုံးစီးခြာခဲ့တယ်ပေါ့နော်ဆိုတော့အဲ့စီးသုံးစီးကိုခြာအောင်သူကမြန်မာနိုင်ငံနဲ့ဘာတွေပတ်သက်လို့တဘောတကူမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာမြန်မာနိုင်ငံရဲ့နိုင်ငံရေးမြန်မာနိုင်ငံရဲ့အမျိုးသားရေးပြည်တွင်းရေးကိုဝင်ပြီးတော့မှဖတ်ဆွဲရအောင်ဒီကောင်ကမြန်မာနိုင်ငံကနေဘာအာဏာဘာဩဇာမှသူ့အတွက်အပ်ပေးထားရလဲမဟုတ်လို့ဒါတရုတ်ပြည်လည်းမဟုတ်ဘူးဘာလို့ဆိုတော့တမိုင်းရောက်အောင်ပြန်ပြီးတော့မှကြည့်ရမှာဆိုရင်တရုတ်ဆိုတဲ့နိုင်ငံမြန်မာနိုင်ငံထက်လူဦးရေအရင်အတွက်များတယ်နေပြည်တော်အေရီးယားများတယ်ဆိုပေမဲ့တသက်လုံးတမိုင်းတစ်ချောင်းစောက်ကူးမထိုက်ခဲ့တဲ့နိုင်ငံတရုတ်ဆိုတော့တရုတ်မြန်မာနဲ့ထိစပ်နေတဲ့ယူနန်ပြည်နယ်ကြီးကကုန်းသွင်းပိတ်ပြည်နယ်ကြီးမြန်မာပြည်အနေနဲ့ယူတော့မှတင်ဖို့လို့တာအဲကောင်တွေထမင်းစားနေရတာမြန်မာပြည်အခုကသူတို့ကဒီခုနကမြောက်ပိုင်းသုံးဘွဲ့ကိုစစ်ရေးရသူတို့ကပိတ်ပင်တားဆီးကျင်တဲ့အခါကျတော့မြောက်ပိုင်းကဂိတ်တွေအဲဟိုသူတို့ကပိတ်လိုက်တယ်ပေါ့နော်သူတို့ကအကုန်စီစီးနှင်းမှုမရှိဘူးပေါ့လောလောဆယ်အနေထားကတော့ကျွန်တော်ခက်ခဲတာပေါ့ဗျာဒါပေမဲ့ဒီအကျိုးဆက်ကိုတော်လင်ကြီးပြီးွားရင်ကောင်းနေပြေးဆက်ရလိမ့်မယ်ဆိုတော့ကျွန်တော်တို့တရုတ်ပြည်ကစူပါပါဝါနိုင်ငံဖြစ်တယ်ပေါ့နော်အဲချမ်းသာနေရဆိုတာကလူတို့အာဏာရှင်တွေအုပ်ချုပ်တဲ့နိုင်ငံလူတို့လူဒန်းသားတွေရဲ့ချမ်းသာနေရသူ့ရဲ့တည်သူတွေစာဗီလီယန်တွေဘာလို့အနေနဲ့ရဲရဲမှာနေထိုင်နေတဲ့ပြည်နယ်ထဲမှာနေထိုင်နေလူထမင်းတော်နေစဉ်ပုံမှန်မစားရတဲ့ပြည်သူတွေအများကြီးပဲတရုတ်ပြည်ထဲမှာတရုတ်ကပြောဆိုချမ်းသာတယ်ဆိုတာကအမေရိကန်လိုတခြားနောက်ဥရောပနိုင်ငံတွေလိုပြောဆိုဆိုရှယ်ဝဲဖဲကောင်းပြီးတော့မှလူတန်းစားမျှနေအနေထားမဟုတ်လူတစုချမ်းသာဆိုတော့ဒီကောင်ကအဲ့ဒီအနေအထားကနေပြီးတော့မှဘာလို့တော့မြန်မာနိုင်ငံရဲ့ရေရှည်နိုင်ငံရဲ့အနေထားဘလို့သွားမလို့ဆိုတော့မှန်မှန်ကန်ကန်သုံးတတ်နိုင်တဲ့အနေထားမျိုးမရှိဘူးမရှိโอเคနောက်ထပ်ကျွန်တော်တို့ဒီဇာလိပြေကျော်တုံးတက်ထားတဲ့ဗီဒီယိုလေးတစ်ချက်ကြည့်ကြအောင်เนาะဟာဆင်းလာပြီကြည့်လိုက်အဲ့မှာကြည့်လိုက်အဲ့မှာကြည့်လိုက်ဘာရီပါမစ်ချက်ရေရေအမကြီးအမကြီးရောင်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 နေရောင်ရောင်တင်ကားကြီးရောင်ဟောရောင်ရောင်အာ DNA လေးတက်တည်ဆင်းလာတာเนาะဟာဗီဒီယိုကြီးနဲ့ရောက်ရေးလိန်လုံးမရဘူးဟာဟေးဘောမားဒီနောက်ကြည့်ရောက်ရေနောက်ကြည့်ရောက်ဟဲ့ဟာဟာတေးပြီဗောတောင်ခမ်းရေတောင်ခမ်းအကောင်တွေခွေးပြေးပြေးတာတော့မင်းတို့မနှက်ဖြန်အောင်ခံမလားမသိပါဘူးဗျာဒီညတော့မသာပုံဝင်ပုံနေကြမှာဟာရောက်ရောက်ရောက်မနှောင့်နေတော့ဟောငါတို့နှောင့်နေတာမှတ်တာတကယ်လုံးနေတာဟာအော်ရောက်ရောက်ရှို့တော့ရှို့တော့要要你修不？要修呢？啊，弄你两个屋呢？啊，早餐我回来了，俺娘吃姑娘娘。然后你那边嘞，好，我讲那天刚炒鸡呢，昨天生的嘛，对不？哎呀呀呀！
น้องนี่น้องนี่对了对了啊这路里不要紧啊咯这路里路里不要紧啊咯这路里路里不要紧啊咯ငါတို့တိုင်းသားအရာကိုတက်နေတဲ့ PDF ပူပေါင်းတက်တွေဟာဘလို့တိုက်ပွဲဝင်နေလဲဆိုတော့ကျွန်တော် channel ကိုတိတ်တခိုးလာကြည့်နေမဲ့စစ်ကောင်စီဘောမတတိုက်နဲ့သတင်းပေးဆရာဖားတွေကိုသတင်းစကားပါလို့တာကငါတို့တော်လိုင်းကြီးတက်တွေနဲ့တိုင်းသားအရာကိုတိုက်နေတာဟော်ဝေဇာတွေတန်တင်ကားတွေနဲ့ဆိုတော့တိတိမင်းတို့စစ်တပ်ကဘောမကောင်တွေမိဝါရဖြန့်နေတယ်ညောင်ငါတို့တက်တည်းအခဏော်နီခဏော်နဲ့မဟုတ်ဘူးနော်မင်းတို့ဖက်စစ်တက်တာခဏော်နီခဏော်နဲ့ခွေးပြေးပြေးနေရတာဆိုတဲ့အကြောင်းလာပြောပြဒါတောင်ခန်းတိုက်ပွဲမှာတုံးတဲ့ဟောင်းဝင်စားတွေတင့်ကားတွေဖြစ်ပါတယ်အခြားထုတ်မပြတာတွေအများကြီးရှိပါတယ်ဒါကြောင့်မို့ဘာမှစိတ်ပူတော့ကရောက်မနေကြပါနဲ့တောင်ခန်းကိုလုံးဝအပြည့်ဝရပြီဆိုတဲ့သတင်းစကားဒီညပဲဖြစ်ဖြစ်သွားပါမယ်ဒါပေမဲ့မြေပြင်မှာတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ညီနောင်မဟာမိတ်တပ်တွေနဲ့တိုင်းသားအီယာအိုတွေနဲ့ဒီဒုက္ခဝေးတပ်မတော်သားတွေရဲ့တိုက်ပွဲဝင်နေတဲ့ဂုံတိတ်ခါကိုလေးစားသောအဖြစ်တရားဝင်ထုတ်ပြန်ချက်များကိုကျွန်တော်တို့စောင့်ကြည့်ပြီးမှသာသတင်းကိုကျွန်တော်တို့ပြောဆိုကြတယ်။ဒါမဲ့စိတ်ပူစရာမလိုတာကပြည်သူရင်ကပေါက်ပွားလာတဲ့ဒီဒုက္ခဝေးတပ်မတော်သားတွေတိုင်းသားအီယာအိုတွေဟာတရားသောစစ်နဲ့နိုင်ငံသစ်ကိုတည်မှာဖြစ်တဲ့အတွက်အောင်ပွဲကတော့မလွဲမသွေရလိမ့်မယ်မင်္ဂလာပါခင်ဗျာကျွန်တော်ကိုစီပါဒီနေ့ကျွန်တော်ရီရှင်လှုပ်ရှင်တဲ့တည်င်းလေးကတော့ဘာလဲဆိုတော့ကျွန်တော်တို့မြန်မာပြည်မှာတဲ့အခုเนาะအသက်18နှစ်ကနေ35နှစ်အတွင်းယောက်ျားလေးတွေကိုနယ်ဆက်ဖြတ်ကျော်ခွင့်ပိတ်လိုက်ပြီးတော့ကြားပါတယ်ဒါကနေရာတိုင်းမှာတော့မဟုတ်ဘူးကိုခွေရကဆိုရနောင်းဘက်မှာနယ်ဆက်ဂိတ်မှာလုံးဝဖြတ်ကျော်မခိုင်းတော့ဘူးအဓိကဘာလဲမင်းအောင်နိုင်ရဲ့ပြည်သူစစ်မဟာဗျူဟာစီမံကိန်းကိုအတက်တွင်းဖို့အတွက်ပြည်သူအချင်းချင်းတွေးချောင်းစီးအောင်เนาะပြည်သူချင်းချင်းပြန်တိုက်မဲ့အစီအစဉ်ကိုစွန့်နေတာပဲဖြစ်ပါတယ်အဲ့တော့လက်ရှိနိုင်ငံရဲ့အနေအထားကလည်းဘယ်ရောက်နေပြီလဲဆိုတာအားလုံးသိတဲ့အတိုင်းအထွေထူးပြောစရာမလိုတော့ပါဘူးเนาะတိုက်ပွဲမဖြစ်တဲ့ဒေသမှာတောင်မှစံတွေဘလိုဝယ်စားရလဲစီတွေဘလိုဝယ်စားရလဲ73စီတွေဘလိုဝယ်ရလဲကားဓာတ်စီဒီဇယ်တွေဘလိုဝယ်ရလဲအဲ့တော့တချိန်ကတမဝရမခစ်ကိုပြန်သွားတော့မဲ့အနေထားကိုရောက်နေတာအားလုံးဒီဖြစ်နေစစ်တပ်ထောက်ခံလူတွေအဲ့ဒီဒုက္ခကိုခံရတာစစ်တပ်မထောက်ခံတဲ့လူတွေအဲ့ဒီဒုက္ခကိုခံရတာเนาะရှင်းရှင်းလေးအဲ့တော့ကျွန်တော်တို့ဘာဆက်လုပ်ကြမလဲမိန်းကလေးလေးဆိုတော့စစ်မှုထမ်းထဲမှာအကျုံးဝင်အဲ့တော့မိန်းကလေးရောယောက်ျားလေးရောရှင်းရှင်းပြောရရင်တော့ခိုင်းလို့ကောင်းတဲ့เนาะနွားလေးလူခိုင်းလို့ကောင်းတဲ့နွားမှန်သမျှကိုအကုန်ခိုင်းမှာဘုဒ္ဓအတွက်ခိုင်းမှလည်းနိုင်ငံအတွက်လည်းမဟုတ်ပါဘူး노ပါမင်းအောင်နိုင်အာနာယူပြီးတော့တူအာနာပိုင်ရေးအတွက်အောက်မှာရှိတဲ့အရာအလုံးကိုတူနင်းလို့ငိန်ခံမဲ့အရာအလုံးနင်းပြမှာရှင်းရှင်းလေးပဲဟုတ်တယ်မလားတိုက်တော့အခုယွာတရားမှာပြည်သူစစ်ဆိုပြီးလက်နက်သွားပေးလိုက်မယ်ပေးမှာပေါ့အဲ့ဒီလက်နက်တွေကသူကိုဂျိုးစီးပွားတွေကဝယ်ပေးတဲ့လက်နက်တလက်မှမပါဘူးလေတိုင်းပြည်ဗန်နာနဲ့ဝယ်ထားတဲ့လက်နက်ကြီးပဲဟုတ်တယ်မလားအဲ့တော့ဒီရွာတရွာကိုပြည်သူတော်လှန်ရေးတပ်ဖွဲ့တွေအပိုင်စည်းဝါလို့သူ့ရဲ့အုတ်ထုတ်ဝင်မရတော့ရင်အဲ့တရွာကိုသူလက်လွတ်ကအဲ့တော့အဲ့ဒီတရွာကိုသူအုတ်ထုတ်လို့ရရေးအတွက်သူကိုယ်တိုင်ကအဲ့ဒီရွာကိုစီပီတိုက်စရာမလိုဘူးဟုတ်တယ်မလားဒီရွာကနေအစစ်အစစ်သူ့ရဲ့အောက်ကလက်ပန်းစင်အစစ်အစစ်ကနေရွာမှာပြည်သူစစ်ဆိုတဲ့ဟာမျိုးဖွဲ့ပေးလိုက်မယ်လက်နက်တွေတက်ဆင်ပေးလိုက်မယ်အဲ့တော့ဒီရွာမှာပဲဒီတော်လှန်ရေးမှာပါဝင်တိုက်ခိုက်နေတဲ့သူရှိလိမ့်မယ်အဲ့တော့တရွာထဲနားချင်းချင်းပြန်ပစ်ပြီးတက်ကမဲ့အနေထားရောက်နေဒါပေမဲ့ကျွန်တော်တို့တွေမညီညာဘူးဒီလိုပဲတယောက်တစ်ဖောက်ဖြစ်နေမယ်ငါအသားနာမှာသူတို့ရော့အင်း150တော့တွားပေးတယ်နော်တော်နိုင်ရေးအတွက်ကြတော့အာဒိုအေးဒိုအေးတော့လုတ်တယ်ဒါပေမဲ့လက်ကဘာမှမပါဘူးဆိုရင်တော့ကျွန်တော်ဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူးနော်ရန်သူကို့အမျိုးကို့ဆွေမျိုးကိုပစ်တက်မဲ့ကြည်ဖို့တော့အမိတ်နဲ့အာနာနဲ့ဆိုရင်ကြောက်ပြီးထဲ့ကြတယ်တော်လှန်ရေးအတွက်ဒီတိုင်းပြည်လွတ်မြောက်အောင်ကိုကိုတိုင်ရန်နဲ့တော်နိုင်ရေးကိုအားပေးပြီးတော့လာစေလာတိုင်းစနစ်တစ်ခုနဲ့ပုံမှန်လှုပ်ချင်စိတ်တွေကိုငွေးကြဖို့ကျွန်တော်တို့အရေးကြီးပါတယ်เนาะကျွန်တော်တို့တွေ
တွေ့ဝင်နေတော့မရဘူးကြောက်ရွံ့နေတော့မရဘူးလေးကွေးနေတော့မရဘူးရန်သူကတန်းနှင်းတန်းနှင်းတွားတာသူတို့မှာပလန်လေးရှိပြီးသားเนาะဒါကြောင့်မို့လို့အားလုံးကိုမေတ္တာရက်ခံခြင်းနဲ့ဆိုတာကကျွန်တော်စစ်တပ်အားပေးတဲ့လူတွေကိုမေတ္တာရက်ခံခြင်းပါလေဒီစနစ်ကြီးကခင်ဗျားတို့အားလုံးနဲ့တည်တယ်မင်းအောင်နိုင်ရဲ့လှုပ်ရက်လွဲနေတာခင်ဗျားတို့ကိုယ်တိုင်နဲ့တည်တယ်လွဲမှားနေတဲ့အရာကြီးကိုရေစုံမျောပြီးတော့ကိုယ်ကိုယ်တိုင်နှိမ့်ညတဲ့ဘဝအောင်နေကြမလားเนาะတော်နိုင်ရေးဘက်ကနိုင်ဝါလို့ခင်ဗျားတို့အတွက်အကျိုးရုပ်တဲ့အရာလေးတစ်ခုတော့ရှိပြပါဗျာတစ်ခုတော့ရှိပြစစ်တပ်ကကြောက်စရာမလိုဘူးတော်နိုင်ရေးဘက်ကနိုင်ဝါအဲ့ဒီစစ်တပ်ကပိုကောင်းမှာတကယ်စတန်ဒတ်မီတဲ့စစ်တပ်ဖြစ်မှာအခုလက်ရှိမင်းအောင်နိုင်အောက်မှာစစ်မှုထမ်းနေတဲ့စစ်သားတွေပြီးလိုက်ရင်ကြည့်ကျွန်ဆုပ်တဲ့တရက်စီစောက်ပြတ်တတ်နေတယ်ပုံဆုံးမှအရင်ကတွတ်ဆုပ်ရုပ်တကယ်ဒီမိုကရေစီတိုင်းပြည်ဖြစ်သွားတဲ့ဖြစ်သွားရင်ဘာဖြစ်မလဲဆိုတာဒီမိုကရေစီတိုင်းပြည်အများကြီးဖြစ်ရကြည့်လိုက်ပါဒီမိုကရေစီတိုင်းပြည်ရဲ့စစ်သားတွေစစ်တပ်ကဘလို့ပြောင်ရောင်းနေတယ်စစ်သားတယောက်ရဲ့အခွင့်အရေးဘလို့ရတယ်ဒါတွေကိုကြည့်လိုက်ပါအဲ့တော့တော်လိုင်းရဲ့ဘက်ကနိုင်ဝိုင်းအဲ့ဒီစစ်တပ်ကနံပါတ်1အရင်ဆုံးကောက်စားမှာအဲ့ဒီစစ်သားတွေဘဝအရင်ဆုံးတောက်ပြောင်လာမှာပြီးမှပြည်သူတွေဘဝတောက်ပြောင်မှာဒါကြောင့်မလို့ဒီလိုမျိုးအာဏာရှင်အာဏာယူနေတဲ့မင်းအောင်နိုင်နောက်ကိုလိုက်ကြမလားငါတို့နိုင်တဲ့နေရာကပါဝင်ကြမလားဆိုတာလေးကိုစဉ်းစားကြပါမင်းအောင်နိုင်ရောတထစ်ချင်းလုံးလေးနောက်ပိုင်းဆိုရင်လာလိုက်မယ်ကိုရွာတော့အိမ်ပြင်ထွက်ကနော်မဖြစ်မနေလက်နဲ့ကင်ရမယ်ဝင်လာတဲ့ကောင်ပြစ်ကိုပြစ်ကမယ်ဆိုတဲ့အမိတ်တွေပေးလာလိမ့်မယ်နော်အခုတော့မှကြီပတ်ထွက်ပြေးချင်တယ်ဒီနေ့ကျွန်တော်အသက်40ကျော်တယောက်ကြီပတ်ကိုထွက်လာခြင်းလို့ဖမ်းပြောတယ်နော်စစ်မှုထမ်းဥပဒေညှိလို့လာမှလာမှမဟုတ်နဲ့အဲ့လိုတယောက်ချင်းစီတယောက်ချင်းစီကကိုလွတ်အောင်ယုံကြည်ပြေးကြမယ်ဆိုရင်တော့ဘယ်တော့မှလွတ်မှာမဟုတ်ဘူးနော်အဲ့တော့ကိုကိုတိုင်းစစ်တပ်ကိုအားပေးတယ်ဆိုရင်တော့ဝင်လိုက်ဒီကြီးလေးပဲဒီတိုင်းကြီးကခက်မြန်ပြတ်သွားကိုစစ်တပ်ဘက်ကဝင်ပြီးတော့အားပေးလိုက်အဲ့လိုအားမပေးနိုင်ဘူးဆိုရင်ဒီမတရားတာကြီးကိုစွန့်လွတ်ပြီးတော့အမှန်တရားဘက်ကရက်တည်ကြပါကျွန်တော်တို့တိုင်းကြီးဒီဖြစ်ဆက်သွားရင်ဒီထက်ပိုနစ်နာဖို့ပဲရှိတော့နော်မင်းအောင်နိုင်ကတော့ပေတဲ့ထိလောက်သွားပါဗျာမင်းအောင်နိုင်မှာခမားဆိုရင်ကျွန်တော်ဆိုရင်မင်းအောင်နိုင်နေမှာခဏလေးတော့ပူချင်းစာကြည့်သူ့နေမှာကျွန်တော်ဆိုရင်အဲ့ထက်တောင်ကျွန်တော်ကြံအောင်ပါဘာဖြစ်လို့လဲနောက်ဆုံးရင်တေသွင်းနေဗျာကျွန်တော်တယောက်လည်းတေမှာမဟုတ်ဘူးကျွန်တော်တဆွေလုံးတမျိုးလုံးဘွားတွေအကုန်ပြောက်မှာနောက်ကိုဆုတ်လိုက်တာနဲ့ရက်တန်းရက်တန်းနဲ့သူကသေတွင်းနဲ့ရောက်သွားပြီအဲ့တော့အဲ့ဒီလူကနောက်ဆုတ်မှလာမှားတာမှန်တာသူကမလိုတော့ဘူးသူလိုချင်တဲ့ရောင်မဲရအောင်ရှေ့သွမ်းမှာအဲ့တော့သူကအကြီးဆုံးအာဏာကိုရထားတဲ့အတွက်အကုန်လုံးအမိတ်ပေးမှာခင်ဗျတိုက်တင်းစီဝါပေးတာငါပေးတာမဟုတ်ဘူးတိုင်းရင်တင်းပြုတ်သွားတာနောက်တင်းရင်တော့အမိတ်ပေးနေမှာပဲမဟုတ်ဘူးလို့ကျွန်တော်ပြောတာပေးနေမှာပဲအဲ့တော့တကယ်ကျွန်တော်တို့နေနားမှာကအဲ့ဒီမင်းအောင်နိုင်မဟုတ်တော့မင်းအောင်နိုင်ကျွန်တော်တို့ကအပြစ်ပြောရမယ့်အကန့်ထဲကိုအပြစ်ဖတ်သွားပြီသူ့စိတ်ရင်းနဲ့ထည့်လို့မရတော့အဲ့ဒီတေလူပေးနေတဲ့အမိတ်ကိုအောက်ကနေမှားမှန်မှန်မှန်ဝေဖန်ပိုင်းခြားဝင်မကြည့်ပဲနဲ့လုံးရှင်တိုင်းလုံနေတဲ့ကောင်တွေကိုကျွန်တော်တို့ကအပြစ်ယူရမှာချင်းချင်းလေးတေလူပေးတဲ့အမိတ်ဆက်လုံကြမလားကိုကိုတိုင်းအမှန်တရားဘက်ကလွတ်မြောက်အောင်ရုန်းကြမလားစိုင်းကြီးကတော့နားနေပြီအချိန်မရှိတော့အမြန်အမြင်မှန်ရကြပါသေးလို့စူတောင်းပါဟုတ်ကဲ့ဒါတော့ကုစီရဲ့ဗီဒီယိုလေးဖြစ်ပါရနော်ဟုတ်ကဲ့ဒီမနက်ခင်းအတွက်သတင်းတွေအတိအလောက်ပဲဖြစ်ပါရနော်အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်လည်းတိတ်ပြီးနေမကောင်းသေးတဲ့အတွက်ပေါ့နော်သုံးတက်ချက်ဒီစကားတွေအများကြီးမပြောနိုင်ဘူးပေါ့နော်အဲ့အတွက်လည်းအားလုံးကိုတောင်းပန်လိုပါရနော်ကျွန်တော်နေကောင်းတဲ့ခါကျမှပဲသုံးတက်ချက်တွေများပြန်ပြီးပြောပြပါမယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတွေနဲ့ပြန်ပြီးတွေ့ကြမယ်နော်